အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အနေနဲ့မြဝင်တဆက်ပြပါတော့အန်ဒီမတ်ဒံပြန်မန္တလေးကရတော်ကြီးပဲဖြစ်ပါတယ်ဗျာရောမင်းကြီးဥဖုလည်းရုတ်ခဲ့တဲ့ကရတော်လည်းသိရပါတယ်ခင်ဗျာဟုတ်ကဲ့သူရဲ့ဆရာတော်ဖရာကြီးပြေးခဲ့တဲ့ကရတော်ပဲဖြစ်ပါတယ်ခင်ဗျာတောင်းတာနဲ့မေဆွေတူတဲ့မြဝင်တဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မေဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအတုံးလုံးဝင်အတုံးချက်လျောင်းကျွန်တော်ပြင်လဲမြဝင်တဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာအန်ဒီမတ်ဒံပြန်မန္တလေးကရတော်ကြီးဟာအရန်ကိုတကူကြည့်မှပြီးအရန်ကိုအဆွမ်းထက်ပါတယ်မြတ်ရောမွန်ကြီးဥဖုလိုင်းကျွန်တော်တို့ရောပီကိုတောင်နဲ့ထန်းဆောင်စဉ်ရောတို့ရောသောမြတ်ဥဖုလိုင်းရောပညာတွေမျိုးမျိုးနဲ့အတက်ပညာတွေအောက်လွန်းပညာတွေကဝေပညာတွေအမျိုးမျိုးနဲ့ဆန့်သက်တဲ့လှုပ်တယ်ဒါပေမဲ့ရောမွန်ကြီးဥဖုလိုင်းရောမထီရောက်ပဲနဲ့သူ့လူလိုသူ့ပညာနဲ့သူပြန်ထိပ်ပြီးတော့အသက်ဆုံးမသွားကြတဲ့လူတွေအများကြီးပါပဲဒါကြောင့်ဒီကရတော့ရောမွန်ကြီးဥဖုလိုင်းရဲ့ခါရတော့နမကျော်ထင်ကြခြင်းပဲဖြစ်ပါလေခင်ဗျာမိတ်ဆွေတို့မိတ်ဆွေတို့အတွက်အရန်ကိုအသုံးဝင်တဲ့အရန်ကိုလည်းဆွမ်းထက်လာပါတယ်ခင်ဗျာကျွန်တော်အရင်တစ်ခေါက်တင်ပြီးပြီးသားပါတောင်းထားတဲ့မိတ်တွေတို့အတွက်တောင်းထားတဲ့မိတ်ဆွေတို့အတွက်ကျွန်တော်ပြန်လည်မြဝင်တက်ဆက်ပေးခြင်းပဲဖြစ်ပါလေခင်ဗျာဒီကရာတို့ဒီကိုကျွန်တော်တို့ဒီပထမအဆုံး108ခေါက်ပေါ့နော်အလွတ်ရအောင်ချက်ထားမယ်အလွတ်ရအောင်ချက်ပြီးလို့ရှင်ကျွန်တော်တို့ဒီသွားလေရပုံနော်ကိုမသိတဲ့နေတွေကိုမသိတဲ့အစားအစာတွေစားတော့မယ်ဆိုရင်ဒီကရတော့38ခေါက်ယူပြီးစားမယ်မသိတဲ့နေရာတွေသွားမယ်38ခေါက်ယူပြီးသွားမယ်အင်းနီနာပတ်ဝန်းကျင်ကကိုမကောင်းကြံတဲ့သူတွေမကောင်းသောတိုက်ခိုက်ပညာနဲ့အောင်လန်ဆုံးဝေပညာနဲ့ကိုတိုက်ခိုက်တယ်လို့ထင်နေရလို့ရှင်ဘာမှလုံဆန်မလို့ပါဘူးဒီကရတော့38ခေါက်မှန်းမယ်38ခေါက်ယူဖတ်ပြီးတော့အင်းရှိတယ်အင်းရှိဆန်ရှိတယ်ပဖျန်းလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့မကောင်းသောသူတို့ပညာနဲ့သူတို့ပြန်ထိပ်ပြီးတော့သူတို့ဈေးနဲ့သူတို့သွားစေတဲ့အဆွမ်းတက်ကြတာပဲဖြစ်ပါလိမ့်ခင်ဗျာတကယ်ကိုအဆွမ်းထက်လာပါတယ်ရောမင်းကြီးဥဖုလိုင်းရောရောသူရောသားတွေဟောပညာရင်းနဲ့စမ်းကြတယ်သို့သောရောမင်းဥဖုလိုင်းရောမထီပဲနဲ့သူတို့ပညာနဲ့သူတို့ပြန်ထိသွားတယ်တကယ်ကိုတံမြန်ကြတာလို့ကြည့်ပါပဲခင်ဗျာဟုတ်ကဲ့ရောမင်းကြတာတော့ကတော့အောင်နမောဗဒကပံပြင်စဗုဒ္ဓတရဏံအတိတိအကတဝကမဟာတဝကတံခံတဗ္ဗဣတိနဝဂုဏနဝလောကုတ္တရာဓမ္မံအိန္ဒရာဒေဝဗြဟ္မာစန္ဒာသူရိယာမဏိမေခလာဓာထရဒဝိရုဒကဝိရုပကကုဝေရမဟာရာဇာနံစတုံနံမဟာဒီပါနံဣတရောဣတရဘူတော်ဇေယောဇယတုသွားဟုံဟုံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာအောင်နမောဗဒကပံပြင်းစဗုဒ္ဓတရဏံအတိတိအကတဝကမဟာတဝကတံခံတဗ္ဗဣတိနဝဂုဏနဝလောကုတ္တရာဓမ္မံအိန္ဒရာဒေဝဗြဟ္မာစန္ဒာသူရိယာစမဏိမေခလာဓာထရဒဝိရုဒကဝိရုပကကုဝေရမဟာရာဇာနံစတုံနံမဟာဒီပါနံဣတရောဣတရာဘူတော်ဇေယောဇယတုသွားဟုံဟုံပဲဖြစ်ပါတယ်ခင်ဗျာဒီကရတော့ကဒီကရတော့ကျွန်တော်တို့ဆောင်ထားလို့ရှင်ဘလို့မကောင်းသောပညာတွေဘလို့အတိုက်ခိုက်ဒီမှာကျွန်တော်တို့လုံးလို့မရပါဘူးချက်ချင်းတံပြန်သွားစေပါတယ်သူ့ပညာနဲ့သူ့ကိုပြန်လဲထိသွားစေတယ်သူ့စိတ်နဲ့သူသွားစေပါတယ်မြတ်တကယ်ကိုအဆွမ်းထက်ပြီးတော့တကယ်ကိုအသုံးဝင်လာတဲ့ခါတော့ကြည့်ပါပါခင်ဗျာကျွန်တော်မေဆွေဒီညီကောင်မောင်နှမတွေအားလုံးတည်းကျွန်တော်မြတ်ကိုပေးခြင်းပဲဖြစ်ပါတယ်တောင်းထားတဲ့မေဆွေတွေအစဉ်ပြပါစေကျွန်တော်မေဆွေခုနှစ်သားသမီးညီကောင်မောင်နှမလည်းအားလုံးအစဉ်ပြကြပါစေအားလုံးပဲဘေးအန္တရာယ်ကင်းရှင်းကြပါစေ။တွားရဲတွားလန်းတာလို့လာလန်းဖြောက်ကြပါစေ။အန္တရာယ်ကိုဘေးရှင်းပြီးတော့စိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေဗျာ။